ကဘာကူလာသမဂအထွေထွေအတွင်ရေမှုချုပ်ဟာဥတန့်အရေခင်42နှစ်မြောက်နှစ်ပတ်လည်အခမ်းအနားကိုဒီဇင်ဘာလ17ရက်နေ့ကရန်ကုန်မြို့မှာကျင်းပပြုလုပ်ခဲ့ပါတယ်။ဤမမမွန်တရင်ပိပုတ်ထားပါရရှင်။ဥတန့်အရေခင်ကျမ်းသာလို့ရမှုမှာပါဝင်ခဲ့တယ်။ကျမ်းသာအောင်နေပြန်လဲတွေ့ဆုံမှုနဲ့ဒီလိုရမှုကိုလည်းလမ်းမမီခဲ့တဲ့လူငယ်မျိုးဆက်တွေကိုတမိုင်းမွေလက်ဆင့်ကန်းစင်နာကြောင့်ဒီခမ်း
လုပ်ပါတယ်လုပ်ရတဲ့ရည်ရွယ်ချက်ကတော့နံပါတ်1ကကျွန်တော်တို့အသက်အရွယ်တွေက60ရာနေ90လောက်ဖြစ်နေပြီအဲ့ဒီ60နဲ့90တန်းမှရှိတဲ့လူတွေကတချို့လဲဆုံးကုန်ပြီပေါ့နော်တချို့လဲကျန်းမာရေးမကောင်းအဲ့ရဘော်တွေမှလဲနေအဲ့တော့ရှိတဲ့ရဲဘော်ရဲဘက်တွေကိုကျွန်တော်တို့ပြန်လဲဆုံတွေ့ကြတဲ့ပွဲလဲဖြစ်တယ်နောက်ပြီးတော့အနည်း40ကျော်လောက်ကျွန်တော်တို့နိုင်ငံရေးဖြတ်သန်းခဲ့တဲ့လူတွေရဲ့နိုင်ငံရေးသတင်းစကားတွေဆွေးနွေးမှုတွေကိုကြားကျင်လို့လည်းဖြစ်ပါတယ်နောက်တတိယအချက်ကတော့ကျွန်တော်တို့နောက်ပိုင်းလူငယ်တွေပေါ့နော်ဥဒဏ်ရေးခင်ဘာကြောင့်ဖြစ်တယ်ဘယ်လိုဖြစ်တယ်ဆိုတာကိုသူတို့မသိကြအောင်အဲ့တော့သူတို့သိအောင်ဒီနှစ်ပတ်လည်ခန္ဓာမှာဥဒဏ်ရေးခင်ចောင်းသားလှုပ်ရှားမှုမှာပါဝင်ခဲ့တဲ့ចောင်းသားအုပ်ကြီးတွေကလည်းနောက်မျိုးဆက်တွေကိုလက်ဆင့်ခံစကားတွေပြောကြခဲ့ပါတယ်တိုင်ဝဲဝင်တဲ့ចောင်းသားတွေဟာဒီနေ့ဆိုရင်ចောင်းသားကြီးတွေဟာအသက်60ကျော်80တွေရောက်ကုန်ပြီလက်ဆင့်ခံအဘတို့ပြောချင်တာကတော့ဒီမိုကရေစီတိုက်ပွဲစစ်မှန်တဲ့ဒီမိုကရေစီနဲ့ပြည်တွင်းငြိမ်းချမ်းရေးကြီးကိုဗမာပြည်ကြီးမှာရရှိပြီးတော့ဒီမိုကရေစီနိုင်ငံစစ်တီကြီးဖြစ်ပါစေရန်အနာဂတ်ကမျိုးဆက်တဲ့လူငယ်တွေကဆက်လက်ပြီးတော့ပေါ်ဆောင်သွားကြပါလို့အဘတိုက်တွန်းလိုက်ပါတယ်။ဥတ္တရေကင်းလှရှားမှုက1984ဆန္ဒရှင်ဆိုအပ်လက်ထက်မှာဖြစ်ပေါ်ခဲ့တာဖြစ်ပြီးတော့ကမ္ဘာကူလသမဂ္ဂတွင်းမှုကြောင့်ဥတ္တရေကူပိမှန်ကိုဂုံသိက္ခာနဲ့တိုက်တင်တဲ့နေရာရရှိရေးတောင်းဆိုမှုနဲ့နိုင်ငံရေးရာမကျေနပ်ဆက်နောက်ခံတွေရဖြစ်ပေါ်ခဲ့တဲ့ဆန္ဒလှရှားမှုကြီးတစ်ခုဖြစ်ပါတယ်။ဒီလိုဥတ္တရေခဲမှာပါဝင်ခဲ့တဲ့မျိုးဆက်တွေအနေနဲ့လက်ရှိနိုင်ငံရေးဖြစ်စဉ်တွေနဲ့ပြည်တွင်းငြိမ်းချမ်းရေးဖြစ်စဉ်တွေမှာလည်းပူးပေါင်းပါဝင်ဖို့ကိုလည်းလှုံ့ဆော်သွားမယ်လို့ဆိုပါတယ်။စမအီမ